အခုကြည့်နေတဲ့ဓမ္မမိတ်ဆွေအားလုံးတို့မင်္ဂလာပါမိမိတို့သွားဆရာလားဆရာရှင်ခဏယထာပါလုပ်ငန်းကံကံလေးများရှင်ခဏယထာပါဇလုံးပြည့်တော်ပြန်ဖျားကြီးကိုအားလုံးအဝေးကနေထပ်တူပူမြော်ရင်ဂါထာလေးတစ်ပုဒ်ဖြင့်မျှဝေပါစေအရဟံဘုဒ္ဓောဇိနံဘုဒ္ဓောမုဏိဘုဒ္ဓောဗုဒ္ဓဘုဒ္ဓောနေ့စဉ်ပုံမှန်ရွတ်ဆိုခြင်းအားဖြင့်လူအင်ဆန္ဒများတစ်လုံးတဝပြည့်ပြည့်စုံကြပါစေသာဓုဝေဒာဓမ္မသရာတိ